အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ပါကျွန်တော်တို့ Channel ကနေပြီးတော့သရေပေတာနဲ့သဲထိတ်ရင်ဖို့ပြိုဝတ်စန်းချေအတန်ထွက်ဇလံကောင်းလေးများကိုပုံမှန်တင်ဆက်ပေးလည်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြပါအောင်เนาะဒီနေ့မှာတော့ Sherlock Holmes နဲ့ရှေးဟောင်းယတနာတိုက်ဆိုတဲ့စုံတော့ဝတ္ထုဇလံလေးကိုအစအဆုံးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီဇလံလေးကတော့ The Masquerade Ritual ဆိုတဲ့ TV series လေးကိုဘာသာပြန်တင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်เนาะအင်္ဂလန်အစွန်အပြားရဲ့တောနယ်လေးတစ်ခုမှာတော့ Masquerade မိသားစုပိုင်ဆိုင်တဲ့ခြံဝန်းကျယ်ကြီးနဲ့ခြံထဲကအိမ်အူဟောင်းကြီးတစ်လုံးရှိပါတယ်အဲ့ဒီအိမ်အူဟောင်းကြီးကိုပိုင်ဆိုင်ခဲ့တဲ့ Masquerade မျိုးရိုးကအလေခေတ်လောက်ထဲကပိုင်ဆိုင်ခဲ့ပြီးတော့လက်ရှိပိုင်ဆိုင်နေသူကတော့ Mr. Charles Masquerade ဖြစ်ပါတယ်။ Charles Masquerade ကသူ့ရဲ့ဖခင်ကြီးကွယ်လွန်ပြီးတဲ့နောက်မှာဒီအိမ်ချမ်းမြေကြီးကိုအမွေဆက်ခံရရှိခဲ့တာဖြစ်ပါတယ်။သူကငငယ်ကတော့ဒီအိမ်ကြီးမှာပဲနေထိုင်ပြီးအရွယ်ရောက်တဲ့အခါမှာလန်ဒန်မှာသွားရောက်ပညာသင်နေတယ်။ကျောင်းသားတဦးကနေယခုတော့ကျောင်းဆရာတဦးဖြစ်လာပါပြီ။အရင်ကလည်းကျောင်းအားရက်တွေမှာပဲဒီတော့နယ်ကအိမ်ကြီးကိုပြန်လာလေးရှိပြီးတော့အခုတော့သူ့ရဲ့ဖခင်ကြီးမရှိတော့တဲ့အတွက်ဒီကိုအပြီးပြောင်းလာခဲ့ပါတယ်။ကျောင်းဆရာအလုပ်ကိုလည်းသူကထွက်လိုက်ပါတယ်။သူ့ရဲ့အသက်ကလည်း90ကျော်နေပြီမို့ဒီမှာပဲအေးချမ်းစွာနဲ့ပကြီဆွဲပြီးနေထိုင်သွားမယ်လို့ဆုံးဖြတ်ထားပါတယ်။ပြီးတော့သူကလူပြိုကြီးတစ်ယောက်ဖြစ်ပါတယ်။သူ့ရဲ့အိမ်မှာအိမ်အကူမိန်ကလေးရေချယ်နဲ့ချမင်းချက်အတော်ကြီးအပြင်ဘရန်ဒွန်ဟာလန်ဒန်မှာတည်းကCharles နဲ့အတူနေသူဖြစ်ပြီးတော့အခုလဲတပါးရဲပါလာခဲ့တဲ့သူဖြစ်ပါတယ် Charles ရဲ့တပည့် Brandon ကဒီခြံကြီးကိုရောက်လာပြီးတဲ့ကခြံထဲကညောင်မင်းကြီးတပင်ရဲ့ခြေရင်းမှာအမြဲလို့သွားထိုင်နေတတ်ပါတယ်သူတို့ခြံထဲမှာတော့အဲ့ဒီညောင်မင်းကြီးကထီထီကြီးတည်ရှိနေပါတယ်တရက်တော့ Brandon ကညောင်မင်းကြီးအောက်မှာထိုင်ပြီးတော့စာရွက်တစ်ရွက်ကိုဖြန့်ချင်ရင်းနဲ့အတွေးတွေပွားနေပါတယ်သူကအရင်ကတော့လန်ဒန်ကစီးရဲသားတယောက်ဖြစ်ပြီးတော့ဂျုံယာဂျာပန်အလုပ်လေးတွေဟုတ်ခဲ့ပါတယ်ဒါပေမဲ့သူကပေးစာဟွက်စာတွေကိုစိတ်ဝင်စားပြီးလျှို့ဝှက်ထားတဲ့ယတနာတိုက်တွေကိုဖော်ထုတ်ရှာဖွေဖို့အတွက်အမြဲစူးစမ်းနေတဲ့သူတစ်ယောက်ဖြစ်ပါတယ်တိုက်ဆရာစစ်စစ်တယောက်တော့မဟုတ်ပေမဲ့လည်းသူ့ရဲ့ရည်ရွယ်ချက်ကတော့မြုပ်နှံဖုံးကွယ်ထားတဲ့ယတနာတိုက်တွေကိုရှာဖွေဖို့ပါပဲလူစင်းရဲ့ပေမဲ့လည်းစာပေကိုလေ့လာလိုက်စားပြီးတော့ရုပ်ယတနာကမရှိတဲ့ Brandon ကိုကျောင်းဆရာ Charles Masquerade ကလန်ဒန်မှာတွေ့ခဲ့ပြီးတော့တပည့်အဖြစ်ခေါ်ယူခဲ့ပါတယ်။ဘရန်ဒွန်ကတော့ရုပ်ချောတလောက်လဲများပွေသူတယောက်ဖြစ်ပါတယ်။ခုလဲသူ့ရဲ့အရှိကိုရွာထဲကမိန်းကလေးတယောက်လာရက်လို့နေပါပြီ။ကောင်မလေးကိုတွေ့တဲ့အခါတော့ဘရန်ဒွန်ဟာပြုံးပြီးတော့သူ့ကင်ထားတဲ့စာရွက်ကိုအိတ်ကတ်ထဲခောက်ထည့်ပါတယ်။ညောင်မင်းကြီးအောက်မှာသူတို့နှစ်ယောက်ဟာစကားတွေအများကြီးကြီးကြီးနူးနူးပြောနေကြပါတယ်။ဒီချန်ကြီးဟာအေကနဲ့ချီပြီးတော့ကျယ်ဝန်းတဲ့အတွက်အိမ်နဲ့ညောင်မင်းကလည်းဝေးလာပါတယ်ရန်အနေငယ်ကြတော့အင်ပန်ရှင် Charles ကလန်ဒန်ကသူ့ရဲ့မိတ်ဆွေစုံတော့ Sherlock Holmes နဲ့ဆရာဝန် John Watson ကိုအလဲဖိတ်ခေါ်ပါတယ်အင်ကြီးကိုအမွေရရှိပြီးတဲ့က Sherlock Holmes တို့ကိုလာလေဖို့ဖိတ်ခေါ်နေပေမဲ့လေဒီတစ်ခေါက်မှပဲ Sherlock Holmes တို့လည်းလာနိုင်ကြခြင်းဖြစ်ပါတော့တယ် Sherlock Holmes တို့ရောက်လာတော့ Charles ကဝမ်းသာအားရနဲ့ကြိုးဆိုပါတယ်ကျွန်တော်ဒီအင်ကြီးအမွေရပြီးတဲ့ကဖိတ်နေတာခုမှပဲပေါ်လာတော့တယ်နော် Charles ကထိုကဲ့သို့ပြောပါတယ်အင်းခုမှပဲနည်းနည်းအားရတယ်ဆိုပါတော့ Charles ရဲ့ပြီးခဲ့တဲ့ရက်ပိုင်းကမှလန်ဒန်ကဂျွန်မိုးဆိုတဲ့ငွေညှိသမားကိစ္စကပြီးသွားလို့ပါဗျာ Sherlock Holmes ကပြန်ပြောပါတယ်ဒါနဲ့ Charles ကအင်းကြောက်လေသတင်းစာတွေဖတ်ရပါတယ်သူ့ကိုတက်သွားတဲ့တရားခံတွေကိုတော့မမိသေးဘူးပြောတယ်ဒါတွေထားပါတော့လေကျွန်တော်အိမ်ကလူတွေနဲ့မိတ်ဆက်ပေးပါရစေဟောရာကဘရန်ဒွန်ကျုပ်ရဲ့အိမ်တော်ရင်းမော်လေသူနေ့ကလန်ဒန်မှာတည်းကတည်လာတာဒီဘက်ကနှစ်ယောက်ကတော့မစ္စဒေါ်ရတီနဲ့ရီချယ်ပေါ့မစ္စဒေါ်ရတီကအချက်အပြုတ်တာဝန်ယူထားတယ်လေရီချယ်ကတော့တအိမ်လုံးကိုပါဟီရလုပ်တယ်သူမအိမ်ကိုတန်ရှင်းတက်ရက်နေမှာကြိုက်တာဗျသူ့လိုပဲအိမ်ကိုချောချောတန်တန်လေးဖြစ်စေချင်တာလေပြီးတော့ဟောဒီမစ္စဒေါ်ရတီကလည်းဒီနယ်မှာထမင်းချက်ဟင်းချက်အကောင်းဆုံးပဲခုမစ္စတာရှာလော့ဟုန်းတို့ရောက်တော့သူမရဲ့လက်ရာတွေကိုအဝါသာမီးပြီးတော့ Charles ကမစ္စဒေါ်ရတီနဲ့
Rachel ကို amount တင် mix up ပေး ပေမယ်လေ Indo Thain brand တွန် ကို တော့ လူချင်း သိ အောင် လောက် ပဲ mix up ပေး ပါတယ် ကဲ အင် ကြီး အနှံ လိုက် ပြမယ် Mr. Hong ကျွန်တော်ရဲ့ ဘိုးဘေး တွေ လက်ထက် တွေက ဒီ channel အင် ကြီး ကို ပိုင် ဆိုင် ခဲ့ တယ် ဗျ အင် ကြီး က ဘလောက် တောင် တက် တန်း ကြာ ပြီ လေ တော့ ကျွန်တော် လည်း မခံမှန် တတ် ဘူး အလဲ ခစ် ထဲ ရ ရှိ လာ တာ ပဲ ဒီလို ပဲ ခေတ် ဆက် ဆက် ပြုတ် ပြင် ထိန်းသိမ်း လာ ခဲ့ တာ ပေါ့ လေ Charles Hong က ရုတ်တရက် Charles ကို မေး ပါတယ် ဒါနဲ့ Charles ရေ ခင်ဗျ အိမ် ပေါ် မှာ လေး ကြည့် ရ တာ က တော်တော် မျက်နှာ မကောင်း ပါလား ဘာ များ ဖြစ် လို့ လဲ ဩ ဒါ က လား သူ မ အသေး ကွဲ နေ တာ လေ ဒီလို ပြော ပြီး တော့ Charles က ရည် နေ ပါတယ် အဲ့ဒီ ည ကြော် လွန် ပြီး နောက် တနေ့ မနက် တော့ မနက် စာ စား နေ ကြ တော့ မှ Charles က ရွေးချယ် ကို ကြည့် ပြီး တော့ Richard ရေ Brandon ကို မနက် ထဲ ရ မ တွေ့ ဘူး ဘယ် သွား နေ လဲ သိ လား တွေ့ ရင် ဒီ ကို လွှတ် လိုက် အောင် Charles ရဲ့ စကား ကို ကြား တော့ Richard က အထိတ် တလန့် နဲ့ လက်က coffee ကို လွတ် ချ သွား ပါတယ် အာ ပူ လိုက် တာ ဗျ သူမ က Dr. Watson ရဲ့ coffee ကွက် ကို ဖြည့် ပေး မလို့ လုပ် နေ တော့ မှ ဟောက် ချ သွား ခြင်း ဖြစ် ပါတယ် ဒါ ကြောင့် လဲ Dr. Watson တ ယောက် ထ អော် ပါ တော့ တယ် Richard ဆို ရဲ့ កောင် မလေး လဲ Dr. Watson ကို အနူး ညွတ် တောင်း မှ ပါတယ် ကဲ ကျုပ် အဖို့ သွား လဲ လိုက် အောင် မယ် ဗျ ပြီးတော့ Charles က Rachel ကို မေး ပါတယ် နေ မကောင်း ဘူး လား Rachel ဟုတ်ကဲ့ နည်းနည်း နေ မကောင်း ဖြစ် ချင် နေ လို့ အော် ဒါ ဖြစ် လဲ နား လိုက် လေ Brandon ကို လွှတ် လိုက် အောင် Charles က ပြော တော့ Rachel က အထိတ် တလန့် ဖြစ် သွား ပြီးတော့ Brandon Brandon तू မ ရှိ တော့ ဘူး Brandon မ ရှိ တော့ ဘူး ဒီလို အထိတ် တလန့် ပြော ပြီးတော့ Rachel တယောက် မူ လဲ သွား ပါတယ် ဒါ နဲ့ Rachel ကို သူ မ အခန်း ခေါ် သွား ပြီးတော့ ကြည့် ရှု ပေး ပါတယ် ဘာမှ ဖြစ် လို့ တော့ မဟုတ် ပါ ဘူး အာ နေ နေ တယ် ပြီးတော့ နှလုံး ခုန် တာ လည်း မြန် နေ တယ် तू မ နေ မကောင်း နေ ပါ ဖြစ် ထား သေး လား ဗျ Dr. Watson က မေး ပါတယ် Charles က သတိ လစ် နေ တယ် Rachel နား မှာ Miss Dorothy ကို ထား ခဲ့ ပြီးတော့ Sherlock ခုန် နဲ့ Dr. Watson ကို အပြင် ခေါ် ထုတ် သွား ပါတယ် ပြီးတဲ့ နောက် Charles က ပြော ပါတယ် ကောင်မ လေး က Brandon နဲ့ ရီစာ ဖြစ် နေ တာ လी Brandon က အခု ရွာ ထဲ က main ကလေး တယောက် နဲ့ တွဲ နေ တယ် Rachel ကို ဖြတ် လိုက် ပြီ အဲ့ဒါ ကြောင့် तू မ တော်တော် ခံစား နေ ရ တယ် အဲ့ဒီ စိတ် နဲ့ ပဲ အိပ် ရ တယ် လဲ လို့ Miss Dorothy က မနည်း ပြုစု ထား တာ ဗျ ဩ ဟုတ် ပါ ပြီ ဒါ ထက် Brandon က ဘယ် သွား နေ တာ လဲ Sherlock Holmes က မေး ပါတယ် ဒါ နဲ့ ပဲ Charles က ဟုတ် ပါ ရဲ့ ဘသူ ကို မှ လည်း ပြော မ သွား ဘူး သူ့ အခန်း သွား ကြည့် ရ အောင် သူတို့ သုံး ယောက် က Brandon ရဲ့ အခန်း ကို သွား ကြည့် တော့ Brandon မ ရှိ ပေမဲ့ လဲ သူ့ ရဲ့ PC အလုံး က ပုံမှန် အတိုင်း ရှိ နေ ပါတယ် ဒီ လူ အပီး ထွက် သွား တာ မျိုး တော့ မ ဖြစ် နိုင် ဘူး ခန္ဓာ တစ် ဖြုတ် သွား တာ မျိုး ပဲ ဒါ ပေမဲ့ ဗျာ ဘယ် သွား ကြုတ် ကို ပြော ပါတယ် ခု ဘလို့ ဖြစ် ရ တာ လဲ မ သိ ဘူး Charles လည်း အနီး ပတ် ဝန်းကျင် နေ စီ ကို Brandon ကို စုံစမ်း ဖို့ ရှာ ခိုင်း ပေမဲ့ လဲ မိုး ချုပ် တဲ့ အထိ လုံးဝ မ တွေ့ ပါ ဘူး ည ကြ တော့ လဲ သူတို့ 3 ယောက် ဟာ အေကမ်း မှာ ထိုင် ပြီး စကား ပြော ကြ ပါတယ် ခင်ဗျား အိမ် တော် တိုင်း Brandon ပျောက် တာ က သွေး ယူ သားယူ တော့ မ ဟုတ် ဘူး ခန္ဓာ တစ် ဖြုတ် ဆို ပြီး ထွက် သွား တာ အဲ့ဒီ ကနေ ပြန် ရောက် မလာ တာ ပဲ မနက် တော့ လဲ လူ ပျောက် တိုင် သိ ရင် တိုင် ရ မှာ ပဲ Charles ကြီး Sherlock Holmes က ပြော ခြင်း ဖြစ် ပါတယ် သူ့ မှာ ဘယ် တွေ သွား နိုင် ခြေ ရှိ လဲ Sherlock Holmes က ထပ် ပြီး တော့ မေး ပါတယ် ဘယ် မှာ တော့ သွား เสีย မ ရှိ ဘူး Mr. Holmes သူ က တကောင် ချက် ပဲ London မှာ တော့ သူ က အသိ မိတ် ဆွေ သိ ရှိ တာ မ ဟုတ် ဘူး ဒီ မှာ ဆို ပို့ ဆိုး ပေါ့ ဒါ ထက် Charles ကြီး ခင်ဗျား လူ ਨੇ ပတ်သက် ပြီး တော့ ဘာ များ ထူးထူး ခြားခြား တွေ ရှိ လဲ ရှင် ကျွန်တော် ပြော ပြ ပါလား Sherlock Holmes က မီး တော့ Charles က ပြော ပြ ပါတယ် တကယ် ဟာ သူ့ ကို ကျွန်တော် အလုပ် ထုတ် ထား ပြီ ဗျ ပြော ရ ရင် ဒီ လို ဗျ तू က စာပေ ဝါသနာ ပါ ပြီး တော့ အချိန် တော်တော် များ များ စာပေ လေ့လာ တယ် လူ က တနာ ကမာ နဲ့ စာပေ လဲ ဝါသနာ ပါ တော့ London မှာ ကျွန်တော် က ပဲ ခေါ် ပြီး တပည့် အဖြစ် ကြွေးမွေး ဆောင်ရှောက် ခဲ့ တယ် နောက် ကျွန်တော် ဒီ ကို ပြောင်း လာ တော့ तू လဲ ပါ လာ တာ ပေါ့ လေ ဒီ ရောက် ပြီး တော့ တိတ် မကြ ပါ ဘူး အိမ် ပေါ် မှာ လေး Rachel နဲ့ ချစ်သူ တွေ ဖြစ် ကြ တယ်တော်တော်လေးနေတော့ Brandon ကရွာထဲကတခြားကောင်မလေးတယောက်နဲ့ချစ်သူဖြစ်သွားတယ်။ပြီးတော့ Rachel ကိုဖြတ်လိုက်တယ်။ Rachel ကတော့သူ့ကိုတကယ်ချစ်တော့တော်တော်ခံစားရတယ်ဗျ။ပြီးတော့အိပ်ရတယ်လဲသွားတော့တာပဲ။အဲ့ဒါကိုမနှဲပြန်ပြီးပြုစုထားတာ။ဟုတ်ပါပြီ Charles ။ခင်ဗျားပြောပြနေတာတွေကလူရင်းကိုမရောက်ဘူးဗျ။ကျုပ်ကခင်ဗျားလူ Brandon ရဲ့ဘဝဇက်ကြောင်သိချင်နေတာမဟုတ်ဘူး။သူနဲ့ပတ်သက်ပြီးတော့ထူးခြားမှုမသင်္ကာမှုတွေကိုသိချင်တာဗျ။
Sherlock Holmes ကလေးတန်းမမနဲ့ Charles ကိုပြောလိုက်ပါတယ်။ဟုတ်ပါပြီ Mr. Holmes။သူနဲ့ပတ်သက်တဲ့ထူးထူးဆန်းဆန်းတွေရှိတယ်။ကျွန်တော်ပြောပြမယ်။တကယ်ကျွန်တော်ကညဘက်အိတ်မပြောတာနဲ့ဖျောင်းနိုင်ထုံးပြီးအောက်ထပ်အလုတ်ခံကိုဆင်းလာခဲ့တယ်။အောက်ရောက်တော့အလုတ်ခံထဲမှာဖျောင်းနိုင်ပြီးလင်းနေတာတွေ့တော့ကျွန်တော်လည်းအံ့ဩသွားတယ်ဗျာ။ဒါနဲ့အနာဒုတ်တချောင်းကိုကင်ပြီးတော့တက်တိတ်လေးအခမ်းအနားကတ်သွားတာပေါ့။ကျွန်တော်ကသခိုးပင်တယ်လို့ထင်နေတာလေ။ပြီးတော့မှအခန်းတကားကိုရုတ်တရက်ဆွဲဖွင့်လိုက်တော့တခိုးမဟုတ်ဘူးဗျာဘရန်ဒွန်ဖြစ်နေတယ်။သူကကျွန်တော်စပွဲနဲ့ဗီဒီယိုကစာတွေကိုဖတ်နေတာဗျာ။ကျွန်တော်လည်းတော်တော်စိတ်ဆူးသွားတယ်။ကျွန်တော်တွေ့တော့သူဖတ်နေတဲ့စာကိုလက်ကအမြန်ချလိုက်တယ်။ကျွန်တော်ကစိတ်ဆူးပြီးတော့သူ့ကိုအလုတ်ထုတ်လိုက်ပြီလို့ပြောလိုက်တယ်။ဒီကောင်ကမာနတော့ကြီးတယ်ဗျာ။ဘာမှမပြောပဲကောင်းညိပြီးထွက်သွားတယ်။ပြီးတော့ချက်ချင်းပဲပြန်ဝင်လာတယ်။သူ့ကိုအလုတ်ထုတ်မယ်ဆိုလေချက်ချင်းမထုတ်ပဲနဲ့တလားလောက်နေမှာထုတ်ဖို့တခြားအကြောင်းအရာတစ်ခုခုနဲ့ notice ပေးပြီးတော့တလားနေရင်အလုပ်ထုတ်တာမျိုးလုပ်ပါလို့တောင်းဆိုတယ်ဗျ။သူကကျွန်တော်အခန်းထဲကိုခိုးဝင်လို့ချက်ချင်းအလုပ်ထုတ်တာဆိုရင်လူတွေအလဲမှာအရှက်ကွဲပြီးတော့သူတေဖို့ပဲရှိပါတယ်တဲ့။အဲ့လိုငိုယိုပြီးပြောတော့တာပဲ။ဒီကောင်မာနကြီးတာလဲကျွန်တော်ကသိတယ်။အဲ့ဒီမာနကြောင့်လဲအရှက်ကွဲမှာကိုအရန်ကြောင့်နေတဲ့ပုံပဲ။ဒီတော့ကျွန်တော်လဲတလားတော့မရဘူး။တပတ်ဆက်နေခွင့်ပေးမယ်လို့ပြောလိုက်တယ်။သူကတော့နှစ်ပတ်ခွင့်တောင်းသေးတယ်။ဒါပေမဲ့ကျွန်တော်လက်မခံခဲ့ဘူး။တပတ်နေထွက်သွားရမယ်လို့အပြီးပြောလိုက်တယ်။အဲ့ဒီညပြီးတော့နောက်နှစ်ရက်သုံးရက်နေတော့ Mr. Holmes တို့ဒီကိုရောက်လာတာပါပဲ။တကယ်ကသူထွက်သွားမယ်ဆိုရင်တပတ်ခါမှထွက်သွားရမှာဗျ။ပြီးတော့သူ့ပစ္စည်းအကုန်ယူသွားရမှာ။ Charles ရဲ့စကားဆုံးတော့ Sherlock Holmes က"အင်း၊သူကအပြီးထွက်သွားတာမဟုတ်ဘူးဗျ။ခဏထွက်သွားတာကိုပြန်မရောက်လာတာပဲ"ပြီးတော့အဲ့ဒီညကသူဖတ်နေရင်လည်းစပွဲပေါ်တင်လိုက်တဲ့စာရောခင်ဗျားအခုနပြောတဲ့ထဲမှာပါတယ်လीကျွန်တော်ပြပါလားဒါနဲ့ Charles ကသူ့အလုတ်ခံပြီးတော့ကစာတစောင်ကိုထုတ်ပြပါတယ်ဒီစာကကျွန်တော်ဘိုးဘေးတွေလက်ထက်တည်းကရှိခဲ့တဲ့ပုံပဲကျွန်တော်အဖေလည်းစိတ်မဝင်စားခဲ့ပါဘူးကျွန်တော်လည်းစိတ်မဝင်စားပါဘူးနားလည်းမလဲဘူးလीဒါနဲ့ပဲလွယ်လွယ်ပဲဒီဗီဒီယိုထဲမှာပဲထားထားလိုက်တာ Sherlock Holmes ကတော့စာကိုဖတ်ပြီးတဲ့နောက်မှာခင်ဗျားဒီစာကိုနားမလဲပါနဲ့ခင်ဗျားလူဘရန်ဒွန်ကတော့နားလဲတဲ့ပုံပဲဗျသူပြန်မရောက်လာတာလဲဒီစာနဲ့ဆိုင်တယ်ဒါကတိုက်စာတစ်ခုပဲစာအတိုင်းဖော်နိုင်ရင်တော့ခင်ဗျားလူဘရန်ဒွန်ကိုပြန်တွေ့ရလိမ့်မယ်ရှာလော့ဟုံးရဲ့စကားကိုကြားတော့ Charles ကပြောပါတယ်ကျွန်တော်ဖြစ်တော့တိုက်စာမှန်မသိပါဘူးကျွန်တော်အဖေလည်းဘာမှမပြောခဲ့ဘူးအော်ဒါနဲ့သူ့ကိုမိတဲ့ညကသူဖတ်နေတဲ့ဒီတိုက်စာရွက်ကိုသူကအမြန်စပွဲပေါ်တင်လိုက်ပြီမဲ့လေသူ့အိတ်ကက်ထဲကိုစာရွက်တရွက်အမြန်ထိုးထည့်လိုက်ပုံပဲကျွန်တော်မြင်တော့မြင်လိုက်ပြီမဲ့အဲ့ဒီချိန်ကသတိမရှိခဲ့ဘူးဗျဒီတော့ Sherlock Holmes ကပြောပါတယ်သူကဒီတိုက်စာကိုကူးထားပုံပဲအဲ့ဒီညကလည်းမူရင်းတိုက်စာနဲ့သူကူးထားတာကိုကြိုက်ကြည့်နေပုံပေါ်တယ်အရင်ညတွေကလည်းခင်ဗျားအလုတ်ခံနဲ့ဝင်ခဲ့ပြီးရောပေါ့လေစာတော်ကူးထားပြီးပြီပဲဟိုဒီနောက်တော့ Sherlock Holmes ကတိုက်စာကိုတေချာဖတ်ကြည့်ပါရယ်ရွှေညောင်ပင်နေလုံးတင်မျက်နာမူရာတစ်ချသည်တစ်ချသည်အရေးစွန်တောင်တက်တဲ့တဆယ်ဆယ်စာရောက်တဲ့နေရာအနောက်ဘက်ကငါးငါးစာဆုံးခဲ့လို့ရှိရင်တရဖူဆောင်းပါလေတိုက်စာမှာကထိုကဲ့သို့ပါရှိပါရယ်ညောင်ပင်နဲ့တစ်ချပင်ပါတာတော့သိတယ်ကျန်တာကတော့စဉ်းစားရမယ်ဗျဘရန်ဒွန်ကတော့စဉ်းစားလို့ရသွားပုံပေါ်တယ်။ဒါကြောင့်တိုက်စာအတိုင်းသူထွက်သွားတာပဲ။ဘာလို့ပြန်မရောက်လာတာလဲတော့မပြောတတ်ဘူး။ဒီတိုက်စာဖော်နိုင်ရင်သူ့ကိုတွေ့မယ်ထင်ပါတယ်။နောက်ပြီးတော့ဒီတိုက်စာကယေရနာပစ္စည်းတစ်ခုခုမြုပ်နှံထားတဲ့နေရာကိုညွှန်းထားတာပဲဖြစ်ရမယ်။ဘာမှအကျိုးမရှိတာတော့ခင်ဗျားလူဘရန်ဒွန်ကအခုလိုအပတ်တကုတ်စူးစမ်းပြီးတော့ဖော်မယ်မထင်ဘူး။တိုက်စာညွှန်းထားတဲ့နေရာမှာတစ်ခုခုအရေးကြီးတာတော့ရှိရလိမ့်မယ်။ဒါကြောင့်လေတိုက်စာတွေကိုလေ့လာနေတဲ့ဘရန်ဒွန်ကခင်ဗျားသူ့ကိုအလုပ်ဖြုတ်တာကိုခဏတော့ဆက်ပြီးနေဖို့ခွင့်ပြုဖို့တောင်းဆိုခဲ့တာပဲ။သူကတိုက်တွေးလို့တူပြီးသွားရင်တော့ခင်ဗျားမပြောလဲသူ့ဟာသူထွက်သွားမှာအသေးချာပါပဲ။ Sherlock Holmes ကအခုလိုရှင်းပြတော့ Charles ကပြန်မေးပါတယ်။ဒါဆိုရင်ဖြစ်ရင်ကျွန်တော်ဘိုးဘေးတွေကယေရနာပစ္စည်းတစ်ခုခုမြုပ်နှံပြီးတော့တိုက်စာရေးခဲ့တာလား Mr. Holmes ။ဟုတ်ရင်လည်းဟုတ်မယ်ဗျ။အလကားရေးခဲ့တာမျိုးတော့မဟုတ်တော့ဘူး
ဖိုးတိုင်ရတနာပစ္စည်းမဟုတ်ရင်တော့မှာခင်ဗျားတို့မိသားစုနဲ့ပတ်သက်ပြီးအရေးကြီးတာတစ်ခုခုတော့ဖြစ်ပါလိမ့်မယ်အဲ့ဒီညတော့သူတို့အတီးတီးအိတ်ရဝင်ခဲ့ကြပြီတဲ့နော်မနေ့ဆောဆောမှာတော့ရှာလော့ဟုံးအခန်းကိုချားစ်ကလာခောက်ပါတယ်စောစောစီစီဘာဖြစ်တာလဲချားစ်အင်းကရေချယ်ပြောက်သွားပြီမစ္စတာဟုံးရဲ့မစ္စတာတီကိုတော့လူပြောက်တိုင်ခိုင်းတာလေဘရန်ဒွန်ပြောက်နေတာကအခုရေချယ်ကပြောက်နေတ
Kami apa yang ada lah, Charles? Mahu buat apa? Tahu Miss Dorothy pun ada. Mahu buat Mr. Holmes. Richard yang ada kau ni beri bau pun mula terdapat bumi. Apa yang mami yang sungguh mesti suruh cik hari duit de. Shallow Holmes le beri bau pangan ni jauh sini mula cik hari uci bare. Charles le anak kau ni license lah bare. Cik hari anak kau lain ni mami mama kau jauh dek kamar, cik agak ramai tino bau. Charles ye. Aku shaw lari cia, tapi setuan beri yau nai. Shaw lo honga mibare. Shaya jigang yau lime, Mr. Hong. Banyak lanjang piawai no, yau re baye, mule tua re baye, dah nak kubeh si mabe. Hobi yau re aro kena thalai. Jigang ni lama baku senza ame. Jigang si ingin tuasu. Kau malaya brandone piawai ro, toro seti kai ni re. Ku brandonga piawai ro. Nagurea cawan dalam pilihan, tak kahre jere kongsi miro songsi yang dalam mati bau biar. Cenoru dia gang, paysi dia saya on Charles. Lama jiba do thalai bali, jodoh lay leh mi mama mahobe. Shallow home biro Charles ka yuadari gu Susie biro, jiga gu paysi dia syabare. Kone pi datamu, jite ne niari ma, do ne thousand ada pone. Tani long yuadari le syabui jabare. Erilu tani lom syap hujaroh jika negara ni bi amai terai tio, atau tua pesiriyo song pola bare. Eri te mama tuju caca, esyong telom pola bare. Eri ego punjiro le, shonyo mihdari ne acita ni de, pongsa song apya nengen ne mihjike nengen apa bare. Tago cibiro Charles ka pio bare. Atau ne tija atau dalu juga bahmi halelu, amai dibe. Charles ya sekarang hujaroh shallow honga. Kemarin di mai agent awal yang mula, tanah Charles kah pihon bawa barang. Mai ni yang saya lah Mr. Holmes ye, lojin yudah bo, Sherlock Holmes kah bawa ngai barang. Kau mi, kemarin sekarang kemarin mana no Charles, hari mana tahu tahu Watson tadi sih ye. Eh, dah melolol je di itu kemarin apa kena tanya bi. Tanah ber Charles kah tu ego use sama barang. Di luar Charles ye, kemarin aku bawa sih ye. Kemarin lu berantung aku, atas sini aku pihon tuya buru, macam pihon ayam aku. Jauh tu tay sah pon ayam, no tu lang pihon ayam. Apa pihon lu leh, Mr. Ho? Jauh aku lu tay sah pon lu yang ni bicas. Tapi aku mau no mebiar, mana zaman tay sah dah syajar abo. Aku lu mau cobi. Nanti ni mana doh, tau tau bersangga susu nulabi. Pihon bau kani cene gusan ciro. Chenye ma Sherlock Holmes lam yang apa le? Tada Watson le awal le biro Chenye gu sen la apa le? Saji Wiria kau ni bala Mr. Holmes. Tada Watson ngap biro apa le? Cina ni ada ni alo ini biro buat Watson. Taisa nyonya cecet ku lu ni le. Di tan sen alu ropo mam hobi. Di tanra bahu tu dah sibur alu le biar. Di ro Charles nula me cengu sah ni arabe. Tolol ini jauh mabe Charles le ayah gani nula biro, Chenye gu yau ni de, Sherlock Holmes si gu lakhe bare. Oh, Mr. Holmes ne, Mr. Watson, saudi Chenye yau ni bala apa? Charles kah mih bare. Oh, yau su tay sari ya taku senza me alu, ena tanya alu ini biro ubi a, tajang susu be yau ni dali, kimi alu sauni dabe Charles. Hola, Mr. Holmes, ceno sauni de suru, ceno a di tay sau lawa nama le uno, pamih mulu le. Tiada Sherlock Holmes yang biar biar barai. Di nama, tidak ada benih nama sila Charles. Tiada Charles yang biar biar barai. Di nama membiar ni dia ada way mahu masih ubi. Eh, ada kenal tak apa? Tapi sama aga, siapa yang ni lontin? Ni nama dia tidak di ayi semua lupa. Tidak di sura atau tidak biar, nyonya pun boleh li. Yang mei ya si minah muiya, aja ma, tercapai si dia lu solu rabe. Kau yang mei ya si bi me tercapai ya masih bu.
Charles Hong a pioro, Charles ka yodi at the zone kugo tri yabi. Ni o, Mr. Hong ye. Cheno janda boaga di chanema, ticha bin yi dubin shi. E name ni muima, galan kani lo suvi. Cheno apia, a bee kopi kerely. Eh? Hola. Eri nia kemia mamila. Ha, mamila bo. Ku dauda was saying yanni de niabeli. Eri ma mi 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 on the kushi de. Charles is a gajan, Dr. Watson and Lamido, and now go console like barry. Dago Chibido, Charles got aya by a jebari. Now daba, Mr. Watson, eh? Nimio, my mohobo. A pay on cobido, a pay and goga emma shida babia. Niji pony lo madridabe. Tanebe, Dr. Watson yanni de niago. She liked it a camaro, neither a moon carry alma. Tipping o jeji u duja barry. Hanjabi bu, a low chibi. Shallow hung up your barry. Kay. She yaw me nilon din sura. Came yaru chan suna yaw me me. Eddie yaw me aborted nilon yaw me chay me bia. Monday jam you bolly. Kuara manebe she did it. Sawa ome. Gay labia, don't hang some jazzu. Shallow hung as a castle no, daughter with sanded chaga. A minamuya chan sunga yaw me bagu chi ule jabari. Shallow hungaro in bagu chi ule ni de dre. Eh? Blue pitaro. Shallow hung at a pet, Jan Hill got a pet, sent him by Pinny Mr. Hongi, Yao maintain Nilo Yauda who saw me so. Yao means him a dog a penny a nebian win at all. Tell that what sang up me barry. Oh, now my shame yammy. Who ain't when I'm much on it like a jab? I do what I mean. Danebe Jan Hill lay shallow hung into a megu like la barry. Bido ain't shake a beam, a color tiny chabido. In she cup will be a young mingo minna movie. Coma tanya bido, Zacapio jabari. Charles a booby riga. Nimonte jima, young me oma time yedna taisao, jime lu rochinomatemu. In she anibe, young me on lanchi bido. Young me a tema, ni long dinide a chingu. A debe pop yitara pimabia. Tajan di anibe time bido, young me boma, ni long dinide a chingu, sonabo. Shallow hunger took it to Shimbiabari. Danebe Chaska Brandon Legia, I didn't yell me out of the tiny bia. Dabby Macuna by Maduaro. Near game a dying in the ain't shake of him away time is sapate. Giara Tule, Mr. Hong Twiddle, tweeting it to buy it. Hold out there, Chas. Pido Mizia, she did it. Thaisama, the chadi a yay song of Biotare. Era, the chabi a yay song that any of Biorabia. Eddie, the chabi a Who could like be so raw? A jia, a champion, a mimbalo shile, camiadilla. Ah, take the dabo, Mr. Hong. A champion mahobu, a tijao de. Charles is a gau jarro, doctor with sanger and otavari. Kimia, deja la jila. Blue round deja di rale. Doctor with sanger miro, Charles got bian biobari. Genoa, jauma, battery bada out the nunga. A penny in a pata biro, a tija tinder and need you, thing a arabia. A pin of being on Chibido, a mule, a teacher to the day. A jia jump below piano, a ya a penny who like be 20 rabbily. Genopi, copiacated the chabia. A mean chouse a levy did she debia. That's when you know Hanjarabo. The chabby a jay soon any out to be Eddie Gandhi, ma. Down yaku, the say Cesar or Chilandia to Abu Purabe. She say Lion Cesar Bolly. Eddie yawn in the car and now bagu, Chilanga lying Gaza. Did on Nasanga and shower me. Ello shall I not? Thy she didn't know, do you, baby? Tane, Mr. Hong. Brando let the chabin, John, to know me. To me, the one general le pio biolibari. Charles got together to biolibari. Now, do name on take anima. Now, me take go, Nilo Yoshi Jano. Shallow Hong Lule, the chabby, and go she resigo, twala jabari. Guruga, Nabi Mine took the challenge you la jabari. The chabby and only a yaw door, togo, silent body. K. D. Do a ye jarry baga. The chabby ye she get on a ye jarry pen at a tattaway. Do chow a ye jani de. A ye ye a piatio, do chow a jiani. Below she lay. Thanks a mong, what sang ye? Tell the word sang up, be junior time yaw. Chow be she debia. I be mean a do ye a yega. A jiani a piati, chow be she de swing. Chaucer Libby mean at the chabby as he got below she may what's him. Pure I Connor said she be wounding or bobby. Gay hobby, Danyazoo. Be jugo, do ye jaya, but Connor said she be swabby chimaro.
คนนั้นสักคนนั้นไปเล่ามางูจะช่องไซต์ทาร่าก็ตุยยาบาร์เลยถ้าแบรนด์โดนไซต์เคเรงงูไปเปียดีกันนี่ตองบักกูชีลันเดียชอบจ้าจูตุรุเล่แลนชาวลูชีลันเดียปีเร่เฉยมางูจะคู่กูทำมันมีตุยยาบาร์เลยถ้าเล่แบรนด์โดนไซต์เคเรงงูไปแกดีกันนี่นอกบักกูชีลันนั้นสังหารันแลนจาร่าบ่ชีลันนั้นสังหารันแลนมีเฉยมารอช่วงนู้นเอ็มยังจีเร่กูไปตุยยาบาร์เลยช่วงนู้นเป็นนิเบศีเร่เปีย บ้ามาเลยไม่ใช่บ้าละไปซะอย่ารอกูตัวนี่ละก็ชีอยากกูมีหน้ามือเลยเขมียาเองแบบกูไปเจนอรุปยังยาวเลยเนาะชาร์สกูเจนอรุยันนี่เลยเอามามีได้แค่นี้บารีไม่ใช่หรอชาร์ลฮงามีรอชาร์สกับยันเบียวบารีเอชีเดียบีมันต้องน่าจะบีเจนอรุเล่ลงว่าเว้ยไม่ใช่เบียวเกิดอะไรสุดที่จะบีทีนี้เอาเขมียาเองมีเอาแค่ไปตัวยามาไป ทีนั้นเราตุลุต้องยาวเลยเองเนี่ยกูเปลี่ยนเวรมีเรียนเอาต่อมีเอาแข่งกูเพื่อนมาเลยเพื่อนเนี่ยตาสูบีแม่เลยต่อขัดหาเรตกากาต่อเพื่อนในวิดีโอสี่ลูนีมาเลยแบรนด์ดงเว้นตัวแค่บีเบ้ชาร์ลฮงาเปียวโรชาร์สกามีบาร์เลยตาสูยังยืนหน้าเว็บพีพีชาร์ตคู่เว็บพีพีแบรนด์ดงอ่ะยูบีพีบีบ่เฮ้ยล่ะที่เราไม่รอชาร์ลฮงามาเข้าผู้บี้ ฉันเอาเบี้ยเกเรลี่เขมียาลูแบรนด์ของอาตีเล่าไปอีหลูตู้แต่ฉันเลยไม่ตุยอะไรหนอบุเขมียาบูบีดูเย่ยืนนารีเลยตู้บลูโลยูตัวไหนมาเลยมีเอาแข่งหาป้ามาทุดูเจ้าไม่ชีเวเม่ส่งเอาแข่งนี่มารอเจ้าพี่อาจจะเช็คกูตุยยาบาร์เลยเอริเจ้าพี่อาชีเดนียาละสู้ๆกับชาร์ลฮงลูตัวยาวไปซะแต่งตัวยังเนี่ยส่งแต่ช่วงในรีชีเดนียาพี่บาร์เลย เจ้าพี่หาเล็กไก่มาบีโร่เล็กไก่มามาฟลาตะคุชีทาบาร์เลยถ้าแบรนด์นู้นยังมาฟลาไปเจ้าพี่ต้องยังรำมาหูตีตาปงเซมายาราไปเล็กไก่เนี่ยเจ้าเดาไว้เชียงอ่ะเจ้าพี่กูมาจีบไปเลยเจ้าพี่กันเนเน่ลีเบสโลบาร์เมียเราผู้บัดเซนเจ้าหนูต้องยังเปลี่ยนดูอันเนี่ยมาจีจ้าจุต้องยังตาไว้มาไล่ตัวมาเจ้าพี่ก็หาลาบีโร่แค่สู้ๆอันนั้นจะชูเล่ทัวลาบาร์ ตุลุต้องยาวเลยเจ้าพี่จีกูมาบีแลนชาไล่ดอเจ้าพี่เช็ดจีฮะน้ากูติดตาพงลุมิวแลนตัวบาร์เลยมีเองเนี่ยตีชาจีเด็กขามาเจ้าพี่เรียมารอลีดองติดตาเงี้ยปงซันจวนจะจวนไม่ใช่บาร์เลยจวนเดมารอติดตาลุดลงเนี่ยแบรนด์ตัวเนี่ยเล่างูไปตุยใจยาบาร์เลยจนเอาที่เนี่ยได้มาไปเก๋เชี่ยโคจาราบอบยาเจ้าพี่นามากาเชนดงนักคุชินีรากูเลยตุลุต้องยาวตุยใจยาบาร์เลย เจริญเนี่ยมุกเงี้ยสยามเลยยาวลาจับบีโร่แบรนด์ตัวเนี่ยลองกูเตยอยู่ตัวจับบาร์เลยปีเดียวมาชาร์ลฮงาชาร์สกูจีบีโร่เปียวบาร์เลยชีกันเนี่ยอยากเกิดไม่ถูกกูทุเลาบ้าองชาร์สท่านเนี่ยเบชาร์สเลยลูกแค่เนี่ยก็ไม่ถูกกูสบายบ่ตีนไล่บาร์เลยชาร์ลฮงาถูกกูพีบีโร่มีจีเกตลงกูจูบาร์เลยปีเดียวเราตัวเอกกูเองเนี่ยขจัญญ์ปุ่นเด็กขามา ยังเล่นนี่เด้ปัญหาตลอดพี่นี่ดังกูตุยยาบาร์เลยที่เอเทียบาร์เลยเคลื่อนลีดีกงลงมาเส้นนี้เจ้าดีปัญหาเรื่องจีเบย์เหตุนั้นเกิดอีปอมมามีจีดีไม่ดีทุยกันนี่รับยาปีรอดีปีอาลีดีก้าช่วงนี้จีบังเตปีรอดกันนี่เป็นไหมช่วยด่าตีดีเว็บยาที่เอพยาไม่รู้ส่งเสียจีจ่ายเอาชาร์ลฮงาพี่อบีรอพี่อาลีดีกูทาวมีตะคุเนตะคุกกะไล่ดอ แต่ฟูปงสันปอลาบาร์เลยถ้าก็ช่วยด้าเสียแต่ฟูเบ้คุณน่ะลงลีเดียแต่ฟูมาซีเชเร่ยืนนารีเบ้เปียเอร่าเขมียารูบูบีรีพี่งั้นเกเรยืนนาเบ้ชาร์สชาร์สเนี่ยเท่าเท่าวัดเซนเลยเจ้าแม่เอ็งออตัวจับบาร์เลยฉันว่าซาตุยเดียถ้ายืนนารีพันตีเดย์แบรนด์ของอ่ะยืนนารีตุยตัวบิลลี่ถ้าเป็นแม่ยืนนารีอ่ะตุ่นเล็ดเหม่ามาหูเบ้ยี่แกเนี่ยมาเมียวเนี่ยยี่แกเนี่ยลาบิชาตัวอะไร ริชเอ็มยังจะชาดูไม่ชิวตัวมาเลยไม่ดีไปเท่าไหร่บ่แบรนด์ของชาเกเรย์ยืนนารีเนี่ยแบรนด์ของอัตเนียซีพี่นี่รอแบรนด์ของเดียวตีชาบีลูกจันทร์ว่าตัวท้าบิดาบ้าเบ้ท่านเนี่ยแบรนด์ของอ่ะบาลูเจ้าพี่อะไรเป็นมีวิธีอะไรมิสเตอร์โฮมชาสก้ามีบ้าเลยโอ้ท่ากันละเจ้าพี่เอาเท่าเท่าเวทเซนต์เดียวเท่ามารอมาช่วยบุ๋มพะละจันทร์รู้ตัวอย่างมันเนี่ยมาบ้าเบ้ เจ้าพี่อาพูดลอยอะไรลิแบรนด์โดนเลยตัวเดียวเท่ามาม่าไหนเนาะแต่ชาลูกกุญชาโรราบ่ถ้าจะนอนเช่นเหมือนเจ้าเนาะ
သူ့မှာကယုံရလောက်တဲ့သူမရှိဘူးဒါပေမဲ့ရေချဲကသူ့နဲ့ပြတ်သွားပြီမယ်လေသူ့ကိုချစ်တဲ့စိတ်နဲ့မဆားနိုင်မအိပ်နိုင်ဖြစ်နေတယ်မလားရေချဲသူ့ကိုချစ်နေသေးတော့ရေချဲကိုအတုံးချလို့ရတယ်ဆိုပြီးတော့အဖို့ခေါ်တာပဲသူတို့နှစ်ယောက်မှတော့လေကြောက်ဖြာကနည်းနည်းပဲကြွတာပါအဲ့လိုကြွလာတဲ့အချိန်ဘရန်ဒွန်ကထိန်းထားပြီးတော့ရေချဲကဂျန်တုံးနှစ်ခုခုလိုက်တယ်လေအဲ့ဒီဂျန်တုံးနှစ်ခုခင်ဗျားတို့လည်းတွေ့ပါတယ်တုံးခုထားတဲ့အဟဂျာကနေပြီးတော့ဘရန်ဒွန်ကခက်ခက်ခဲခဲဆင်းတယ်သူလည်းတစ်တာတွေကအမိုက်တွေကိုပဲတွေးခဲ့ပြီးမဲ့အဲ့ဒါတွေကယေဒနာမှန်သူကသိတယ်ဒါကြောင့်အိတ်နဲ့ပြောင်းထည့်ပြီးတော့အပေါ်တက်တယ်ဒါပေမဲ့ကြောက်ဖြာအဟကဂျန်တုံးတစ်ခုစားပဲဆိုတော့သူထွက်ဖို့တောင်တော်တော်ခက်နေတယ်လေဒါကြောင့်အိတ်ကိုအရင်ရေချဲစီပေးပြီးမှသူကတက်ဖို့လုပ်တယ်ဒါပေမဲ့ရေချဲကသူ့ကိုတိတ်ချစ်တယ်လို့မုံလဲတအားမုံနေလောက်တယ်ပြီးတော့စိတ်ကလည်းမူမမှန်တဲ့အချိန်ဆိုတော့နာကြီးစိတ်ကဝင်လာပြီးဘရန်ဒွန်မတက်လာခင်မှာဂျန်တုံးကိုဖြုတ်ချလိုက်တာဖြစ်ရမယ်ဗျအဲနာကြီးစိတ်ကြောင့်မဟုတ်ပဲနဲ့ယေဒနာတွေလိုချင်လို့ဘရန်ဒွန်ကိုပေးမတက်ပဲပိတ်ခဲ့တာလေဖြစ်ချင်ဖြစ်မှာပေါ့ပြီးတော့မှအိတ်ဖွင့်ကြည့်တော့အမိုက်တွေလို့သူကထင်သွားတယ်လေဘရန်ဒွန်လည်းတက်မိတယ်အခုရောက်နေတဲ့ကျွန်တော်တို့ကလည်းစုံတောက်တွေဖြစ်နေတယ်ဒီတော့ကြံရမယ့်အဖြစ်ပြီးအထုတ်ကောလူရောရေထဲခုန်ချပြီးတော့အဆုံးစီရင်သွားပုံပဲဗျရေထဲကအလောင်းမတွေ့ရသေးတော့အတိအကျတော့မပြောနိုင်သေးဘူးပေါ့လေအထုတ်ကိုပဲပစ်ချပြီးလူကထွက်ပြေးသွားတာလည်းဖြစ်နိုင်တယ်ခင်ဗျားကိစ္စလည်းပြီးပြီဆိုတော့မနေ့ပြန်ကျွန်တော်တို့လည်းလန်ဒန်ပြန်မယ်ချားစီဒီအခါတော့ချားစ်ကရှာလော့ဟုန်းကိုပြောပါတယ်ခင်ဗျားဒီရနာတွေကိုဘာလို့မှလဲမစ္စတာဟုန်းဒီလိုမျိုးတော့ရှာလော့ဟုန်းကဘာလို့ရမှာတော့ချားစီရဲ့ဩဒီဟာတွေကိုအမိုက်ထုတ်ထင်ပြီးတော့ခင်ဗျားကိုကျွန်တော်ကအလကားပေးခဲ့ပြီလေမစ္စတာဟုန်းဩဒါလားကျွန်တော်ကနောက်တာပါချားစီရဲ့ခင်ဗျားအိမ်ရပစ္စည်းခင်ဗျားပစ္စည်းပါပဲကျွန်တော်နဲ့မဆိုင်ပါဘူးမနေ့ပြန်တော့ပြန်မယ်ပြုနောက်အခွင့်ကြုံရင်တော့လေလာခဲ့ပါအောင်မယ်ရှာလော့ဟုန်းတို့လန်ဒန်ပြန်တဲ့ညနေခင်းမှာပဲရွာရဲ့ရေအိမ်ထဲမှာတော့ရီချယ်ရဲ့အလောင်းပေါ်လာပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရှာလော့ဟုန်းနဲ့ရှေးဟောင်းယေရနာတိုင်းဆိုတဲ့စုံတော့ဇာတ်လမ်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ channel လေးကနေပြီးတော့အတန်ထွက်ဇာတ်လမ်းကောင်းများကိုပုံမှန်တင်ဆက်ပေးနေတာမို့လို့ channel ကို subscribe လုပ်ခဲ့ကြပြီဖို့အတွက်မိတ်ဆွေများအားလုံးကိုမေတ္တာရက်ခံပါရစေခင်ဗျာโอเคအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ